မင်္ဂလာမနက်ခင်းပါခင်ဗျာ။လေမြုပ်တန်ရဲ့အော်တိုဘာလ29ရက်နေ့မနက်ပိုင်းသတင်းတိုက်ရိုက်ထုတ်လွှင့်မှုအစီအစဉ်စတင်ပါတော့မယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့သိန်းစဲခံလေယာဉ်များပြန်လည်ပေးရရေးအတွက်အခက်အခဲကြက်တဲ့ဖြစ်ပေါ်စေတဲ့ဝန်ထမ်းများကိုအရေးယူမယ်လို့နိုင်ငံတော်သမ္မတသတိပေးတယ်ဆိုတဲ့သတင်း။ရောင်တိုင်းမှာရှိတဲ့33မြို့နယ်ကိုအမှိုက်ကင်းစင်တဲ့နောက်ဖေးလမ်းကြားအဖြစ်ဆောင်ရွက်နေမှုကိုတဝက်ကျော်ပြည်စည်းပြီးဟုမြို့တော်ဝင်ပြောကြားတယ်ဆိုတဲ့သတင်း။ပဲခူးမြို့မှာတာဝန်ကျင်းပြင်ပ KTV မှပြန်လာတဲ့ရဲဝန်ထမ်း၄ဦးကိုဓာတ်ဖြင့်ဝိုင်းခုတ်ခဲ့တဲ့အဖွဲ့မှထွက်ပြေးတိမ်းရှောင်နေတဲ့အဓိကတရားခံဆိုသူကိုဖမ်းဆီးရမိတယ်ဆိုတဲ့သတင်း။မော်လမြိုင်တွင်ဖခင်အားစွန့်ပစ်ခဲ့တယ်ဆိုတဲ့ဖြစ်စဉ်လူမှုကွန်ရက်ပေါ်ပြန့်နှံ့ခဲ့ပြီးနောက်တာဝန်ရှိသူများကတမိဖြစ်သူတန်းပြန်လည်အနှံကမကြမ်းမာမှုအတွက်ဆေးရုံတင်ကူတာပေးထားတယ်ဆိုတဲ့သတင်း။ဂါဇာကမ်းမြောက်မှာဒုံးကျည်များဖြင့်ပစ်ကတ်တိုက်ခိုက်ခဲ့မှုသည်ဆီးရီးယားနှင့်အီရန်တို့ကဆွေးကိုင်းခဲ့ခြင်းကြောင့်ဖြစ်ကြောင်းအစ္စရေးစစ်တပ်ကစွပ်စွဲပြောဆိုတယ်ဆိုတဲ့သတင်း။ဘိုလီးဗီးယားနိုင်ငံမှာအသက်138နှစ်အရွယ်အဖွားကိုကမ္ဘာအသက်ကြီးဆုံးပုဂ္ဂိုလ်ဖြစ်လာနိုင်ပွဲရှိတယ်ဆိုတဲ့သတင်း။မြန်မာဥစကိုအမျိုးသမီးအသင်းအကောင်းဆုံးအုပ်စုဒုတိယအသင်းဖြစ်အာရှယူစကိုအမျိုးသမီးဘောလုံးပြိုင်ပွဲခြေစစ်ပွဲဒုတိယအဆင့်ကိုတက်ရောက်တယ်ဆိုတဲ့သတင်း။ဟာဇက်မပါပါမင်းနဲ့ရှယ်ဇီဂိုးပြတ်အနိုင်ရအာဆင်နယ်နိုင်ပွဲရပ်တန့်ခဲ့ပြီးမန်ယူနိုင်ပွဲပြန်ရတယ်ဆိုတဲ့သတင်း။အစရှိတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့တိန့်စီကံမြင်းများပြန်လည်ပေးရရေးအတွက်အခက်အခဲကြက်တဲ့ဖြစ်ပေါ်စေတဲ့ဝန်ထမ်းများကိုအရေးယူမယ်လို့နိုင်ငံတော်သမ္မတသတိပေးတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အစိုးရအသစ်လက်ထက်မှာတင်းစည်းကံလေယာမီအေက63,418အေကကိုပြန်လည်ဆွန့်လွတ်ကာတောင်သူတွေရဲ့လက်ဝယ်ကို13,091အေကပြန်လည်လွှဲပြောင်းပေးရနိုင်ကြောင်းတင်းစည်းကံမိယာရီပြန်လည်ပေးရရမှာအခက်အခဲအကျတဲ့ဖြစ်ပေါ်စေတဲ့ဝန်ထမ်းတွေကိုလည်းအရေးယူသွားမှာဖြစ်ကြောင်းနိုင်ငံတော်သမ္မတဦးဝင်းမြင့်ကသတိပေးပြောကြားလိုက်ပါတယ်။အော်တိုဘာလ28ရက်နေ့ကကျင်းပပြုလုပ်တဲ့ပသိမ်မြို့နယ်ရွှေတောင်ရံမြို့ရွှေတောင်ရံတရားဖွင့်လှစ်ပွဲမှာဌာနဆိုင်ရာတာဝန်ရှိပုဂ္ဂိုလ်များဒေသခံပြည်သူများနဲ့တွေ့ဆုံစဉ်နိုင်ငံတော်သမ္မတကအဲ့ဒီလိုထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ကျွန်တော်တို့အစိုးရအနေနဲ့သိန်းစည်းကံလေယာဉ်တွေကိုပြန်လည်ဆွတ်လုပေးခဲ့ရမှာစုစုပေါင်းဆွတ်လုမြေ63,418ဧကရှိခဲ့ပြီဖြစ်ပါတယ်။တောင်သူများလက်ဝယ်တို့13,091ဧကလွှဲပြောင်းပေးရနိုင်ခဲ့ပြီးသက်ဆိုင်ရာဝန်ကြီးဌာနများနဲ့တိုင်းဒေသကြီးပြည်နယ်များကို9,326ဧကလွှဲပြောင်းပေးရနိုင်ခဲ့ပြီဖြစ်ပါတယ်။ကြာရှိနေသေးတဲ့ပေးစည်းကံတရားမျိုးတွေကိုသက်ဆိုင်တဲ့တောင်သူတွေတစ်ထက်အမြန်ဆုံးပြန်လည်ပေးရနိုင်ဖို့လဲစစ်ဆေးမှုတွေဆောင်ရွက်နေရပါတယ်။ပေးစည်းကံမျိုးတွေကိုသက်ဆိုင်ရာကော်မတီအသီးသီးကပြန်လည်စစ်ဆေးရမှာအစဉ်ပြေချောမွေ့မှုမရှိစေရန်အာတာဖြစ်စေတဲ့ဆွနုပြည်မြေများပြန်လဲအနှံပေးရန်နှောင့်နှေးစေတဲ့ဆွနုပြည်မြေတွေကိုအနှံပြီးတော့လဲယာယီလွှဲပြောင်းပေးရန်အခက်အခဲဖြစ်ပေါ်နေတဲ့အတုံးချပိုင်ခွင့်အမိပေါက်ရရှိစေရန်အကြက်တဲဖြစ်စေတဲ့သက်ဆိုင်ရာဝန်ထမ်းများကိုလဲလိုအပ်သလိုအရေးယူသွားမှာဖြစ်ကြောင်းထပ်မံသတိပေးလိုပါတယ်ရောကြီးနစ်နာကြီးများပြန်ရန်ရှိပါကလဲကာလဒေသအခြေအနေရမမှန်ကန်ကန်တရားမျှတစွာသတ်မှတ်ကြမှာဖြစ်ပါမယ်။နှစ်ဦးနှစ်ဖက်စလုံးကမဖြစ်နိုင်ဒီများကိုရက်ခံမနေကြဘဲကိုချင်းစာတရားချင်းသူမနာကိုမနာလက်ခံကြရန်လိုအပ်ပါတယ်။တရားမျှတခြင်းဟာလူတိုင်းရပ်ပင်ရခဲ့တဲ့အခွင့်အရေးဖြစ်ပါတယ်။တရားမျှတမှုကိုလက်ခံကျင့်သုံးရာလူမှုအဖွဲ့ကြီးခိုင်မာရေးဖြစ်သလိုဒီမိုကရေစီတည်ဆောက်ရေးလည်းဖြစ်ပါတယ်။နိုင်ငံတော်သမ္မတရဲ့အေရဝတီဒေသကြီးခရီးစဉ်တွင်ပြည်သူများမှတင်ပြတိုင်ကြားခဲ့တဲ့တိုင်ကြားစာပေါင်းအဆောင်80ထိရှိခဲ့တယ်လို့လည်းတိုင်ကြားစာလက်ခံရေးဌာနမှသိရပါဗျ။ဆက်လက်ပြီးရန်ကုန်တိုင်းမှာရှိတဲ့33မြို့နယ်ကိုအမိုက်ကင်းစင်တဲ့နောက်ဖေးလမ်းကြားအဖြစ်ဆောင်ရွက်နေမှုကိုတဝက်ကျော်ပြည်စည်းဟုမြို့တော်ဝင်ပြောကြားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရန်ကုန်တိုင်းမှာရှိတဲ့မြို့နယ်33မြို့နယ်မှာအမိုက်ကင်းစင်ပြီးတန်ရှင်းတည့်ရတဲ့နောက်ဖေးလမ်းကြားအဖြစ်ဆောင်ရွက်လျက်ရှိရာမြို့နယ်ထက်ဝက်ကျော်မှာဆောင်ရွက်ပြီးစည်းပြီဖြစ်တယ်လို့ရန်ကုန်မြို့တော်ဝန်ဦးမောင်မောင်ဆိုကပြောပါတယ်။ရန်ကုန်တိုင်းဒေသကြီးကြောက်တရာမြို့နယ်35လမ်းနဲ့ဘာလန်အထက်ဘလောက်မှာရှိတဲ့အမိုက်ကင်းစင်လမ်းကြားဥယျာဉ်မှာကလေးတွေအတွက်ပကြီးပြိုင်ပွဲနဲ့ပန်းအလှဆိုင်ပြိုင်ပွဲကိုအော်တိုဝါ28နှစ်မွန်လွဲပိုင်းကပြုလုပ်ခဲ့ပြီးမြို့တော်ဝန်ဦးမောင်မောင်ဆိုကအခမ်းအနားတက်ရောက်မှုမှာအခုလိုပြောကြားခဲ့တာပါ။အဲ့ဟာဟိုလမ်းကြားတော့မဟုတ်ကျွန်တော်တို့ဘတ်ဂျက်ချရင်နောက်ပြီးလမ်းကြားအကုန်လုံးပါ။ပါတော့ဟိုလမ်းကြားဒီကောင်တွေပါပါတယ်33မြို့နယ်လုံးပါတယ်။ဘာလို့ဆိုဒီလမ်းကြားမှာဟိုလမ်းကြားမှာမဟုတ်ကျွန်တော်ကပြောတာတင်တာ။အဲ့ဒါတစ်ချက်တော့သိကြတယ်။အမောင်းတာကျွန်တော်မှမမဘို့ဆိုလည်းထည့်ထားပါတယ်။ဒီတဲမှာဒီကျွန်တော်အဲ့ဒါသိကြတာကျွန်တော်ဒီနောက်ဖေးလမ်းကြားတွေဒီမှာကွန်ကရစ်ထင်းနဲ့နောက်ဓာတ်ပြင်တဲ့ကိစ္စကနှစ်နှစ်ရှိဒီနှစ်မှမဟုတ်ဘူး။
်နည်းနည်းရှိဟုတ်ရဲ့နှစ်ထဲกว่าဒါစာပေါ့ဒီနည်းနည်းအတွင်းကိုဘာမှမပြီးပါဘူးပါပြီးတော့တဝက်ကြောက်ကြောက်ပြီးသွားပါစင်းတဝက်တူတော့ဟိုဘက်ကဒီ6မြွနဲ့တောင်းတောင်းပြီးဟိုဘက်တောင်းနေတယ်မြို့နဲ့ရှိပါမြို့ရှိတယ်တောင်းမြို့ရှိမယ်နောက်တခြားဘာလို့33မြို့ဒါဒီနေ့အကုန်ပြီးနောက်ဖေးလမ်းကြမှာအမိုက်ကင်းစင်မှုအတွက်ဖော်ဆောင်မှုဟာအခုနှစ်မှာအားလုံးပြီးစီမှာဖြစ်ပြီးဘတ်ဂျက်ငွေကြေးနဲ့ပတ်သက်ပြီးတော့လည်းအခုလိုပဲပြောကြားထားပါတယ်။နောက်ဖေးလမ်းကြတစ်ခါလေးကြကျွန်တော်တို့ဘတ်ဂျက်မှုခွင့်နဲ့သူ့ရဲ့ရံမှုခွင့်တွတ်တော်ပေးတဲ့သိမ်းဆောင်ဘတ်ဂျက်တွေလည်းပါတယ်။ဒါဒီလွတ်တော်ကိုယ်စားလှယ်တွေဒါသူကိုပြားစီနဲ့သူတို့လည်းပါတယ်။ကျွန်တော်တို့ပါဖို့မှုလည်းပါတယ်။ဘာလို့ဆိုကျွန်တော်တို့ကများများသောအဖြစ်တော့ဘတ်ဂျက်ကပဲသွားလဲဆိုအခုကအခုဒီနှစ်ဆိုလို့ရှိရင်ကျွန်တော်လမ်းမကြီးတွေပဲဥတီမနေ့တုန်းကတော့လမ်းတွေတယ်အဆောင်ပြားလမ်းဒီနေ့ကတော့နောက်မှယူတော့ပါမယ်ဆိုတော့ဘတ်ဂျက်တိုင်းဘတ်ဂျက်တိုင်းကတော့တိုင်းပြည်ရဲ့တိုးတက်ဖို့ဘုသောတိရန်ကုန်မြို့ရဲ့ဒီတိုးတက်ဖို့ရန်ကုန်မြို့ရဲ့ပေါ့လေဒီကောက်ချောင်းတွေပြည်ပြင်လာဖို့ဟုတ်တာလက်ရှိမှာကျောက်တရာလာတာအပါဝင်မြို့ရင်း6မြို့နယ် PCB ဖြစ်ပြီးဗဟန်းတောင်မွေအပါဝင်33မြို့နယ်အနက်ထက်ဝက်ကျော် PCB ဖြစ်ခါအခုနှစ်အတွင်းအားလုံး PCB မယ်လို့လည်းဦးမမောင်စိုးရဲ့ပြောကြားချက်အရသိရပါဗျာဆရာဘီပဲခူးမြို့မှာတာဝန်ချိန်ပြင်ပ KDB မှပြန်လာတဲ့ရဲဝန်ထမ်း၄ဦးကိုဓာတ်ဖြင့်ဝိုင်းခုတ်ခဲ့တဲ့အဖွဲ့မှထွက်ပြေးတင်းချောင်နေတဲ့အဓိကတရားခံဆိုသူကိုဖမ်းဆီးရမိတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပဲခူးမြို့မှာတာဝန်ချိန်ပြင်ပ KDB ကပြန်လာတဲ့ရဲဝန်ထမ်း၄ဦးဟာဓာတ်ဖြင့်ဝိုင်းခုတ်ခဲ့တဲ့အဖွဲ့မှထွက်ပြေးတင်းချောင်နေတဲ့အဓိကတရားခံဆိုသူဝင်းစောဦးကိုအော်တိုဘာလ26ရက်နေ့ည7နာရီခန့်ကသူ့ရဲ့နေအိမ်မှာဖမ်းဆီးရမိခဲ့တယ်လို့သိရပါဗျ။ဩဂုတ်လ20ရက်နေ့ည10နာရီခန့်ကပဲခူးမြို့မှရဲစခန်းမှဒူရဲအုပ်တဦးနဲ့ခရိုင်ရဲတပ်ဖွဲ့မှရဲတပ်သား3ဦးဟာဆိုင်ကယ်2စီးနဲ့ပဲခူးမြို့ဥတ္တမျိုးတေရက်ွက်ကြီး3မှာရှိတဲ့ရွှေမင်းသား KTV ဆိုင်တို့တာဝန်ချိန်ပြင်ပမှာသချင်းဆိုရန်အသွားမှာ KTV တို့ဝင်မဲ့လမ်းအကွေ့မှာမျက်နှာချင်းဆိုင်မှာမောင်းထင်လာတဲ့ဆိုင်ကယ်2စီးနဲ့ပုတ်တိုင်မိခဲ့ပြီးတပ်သားတဦးကဟေးကောင်မင်းတို့ဆိုင်ကယ်ကိုဘလို့မောင်းတာလဲလို့ဆိုကပြောကြားခဲ့တယ်လို့သိရပါတယ်။အဲဒီနောက် KTV မှာ2နာရီခန့်သချင်းဆိုပြီးရဆနနာရီခန့်ပြန်ထွက်လာကြရာဘာထူးလန်းနဲ့မနောဖူးစီရီလန်းစုံအရောက်မှာအသင်းဆောင်နေတဲ့အမည်မသိလူ၁၀ဦးခန့်မှမင်းတို့လာကွာဟုဆိုတာတအူးရှင်များဓာတ်ရှင်များဖြင့်ဝိုင်းခုတ်ကြရာဥကောင်းကြောပဲနဲ့ပခုံးတို့မှမစိုးရင်ရဒဏ်ရာများရရှိခဲ့ပြီးအခြားရဲတပ်သားတအူးကတော့ဥကောင်းနဲ့လက်ကောက်ဝတ်တို့မှပြင်းထန်တဲ့ဒဏ်ရာများရရှိခဲ့တယ်လို့သိရပါတယ်။ဖြစ်စဉ်နဲ့ပတ်သက်ပြီးပဲခူးမြို့မှအမှတ်3ရဲစခန်းကပ1000ကမြင်းဆောင်2018ရသက်ကြီးဥပဒေပုံမှန်326မြင်းဆောင်324မြင်းဆောင်323မြင်းဆောင်114တို့ဖြင့်အမှုဖွင့်ခဲ့ပြီးပြည်မှုကျူးလွန်သူများမှထွက်ပြေးတင်းချောင်သွားလို့ပဲခူးခရိုင်ရဲတပ်ဖွဲ့မှဖမ်းဆီးရမိရေလှုံ့ဆော်ခဲ့ရာပြည်မှုကျူးလွန်သူအချို့ကိုရပိုင်းတွင်ဖမ်းဆီးရမိခဲ့ပေမယ့်ဦးဆောင်ပါဝင်သူဝင်းစော်ဦးအပါဝင်3ဦးခန့်မှထွက်ပြေးတင်းချောင်နေစေဖြစ်လို့ဖမ်းရမ်းထုတ်ထားခဲ့ရတာဖြစ်တယ်လို့သိရပါတယ်အမှုမှာပါဝင်သူမှာ၉ဦးဖြစ်ပြီးလက်ရှိမှာတော့ရဲတပ်ဖွဲ့မှအဓိကအလို့ရှိနေတဲ့ဦးဆောင်ပါဝင်သူဝင်းစော်ဦးဆိုသူကိုဖမ်းဆီးရမိခဲ့ပြီး၂ဦးကတော့လွတ်မြောက်နေသေးတာဖြစ်တယ်လို့သိရပါတယ်။နောက်ထပ်တစ်ပုဒ်အနေနဲ့မော်လမြိုင်မှာဖခင်ကစွန့်ပစ်ခဲ့တဲ့ဆိုတဲ့ဖြစ်စဉ်လူမှုကွန်ရက်ပေါ်ပြန့်နှံ့ခဲ့ပြီးနောက်တာဝန်ရှိသူများကသမီးဖြစ်သူထံပြန်လည်အနှံကမကျန်းမာမှုအတွက်ဆေးရုံတင်ကူတာပေးထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မော်လမြိုင်မြို့မှာမောင်ငံရဲ့တောင်ဝိုင်းလမ်းမှာအော်တိုဘားလ26ရက်နေ့ညနေပိုင်းကဖခင်ဖြစ်သူကိုစွန့်ပစ်ခဲ့တယ်ဆိုတဲ့ဖြစ်စဉ်လူမှုကွန်ရက်မှာပြန့်နှံ့သွားခဲ့ပြီးတဲ့နောက်တာဝန်ရှိသူတွေကသမီးဖြစ်သူတန်းပြန်လည်အနှံကကျမ်းမာရေးမကောင်းတဲ့အဆိုပါအဖို့ကိုလည်းဆေးရုံပို့ဆောင်ပေးခဲ့တယ်လို့သိရပါဗျ။ဖခင်ဖြစ်သူကိုမျက်နှာချင်းဆိုင်အာရစ်စားတော့ဆိုင်ကနေမြင်တွေ့ခဲ့ပြီးတဲ့နောက်အော်တိုဘားလ28ရက်နေ့မှာလူမှုရေးအဖွဲ့ကိုအကြောင်းကြားပြီးလူမှုကွန်ရက်ပေါ်ပြန့်နှံ့ခဲ့ပြီးတဲ့နောက်မွန်ပြည်နယ်လွှတ်တော်ဒုတိယဥက္ကဋ္ဌပြည်နယ်လူမှုဝန်ထမ်းဦးစည်းဌာနပြည်နယ်မှုမှုပုံရဲစခန်းကအမှုဆက်မောင်ငန်နဲ့ဇေယျမြိုင်ရက်ွက်အုပ်ချုပ်ရေးမှုလူမှုကယ်ဆယ်ရေးအဖွဲ့တို့ရောက်ရှိလာပြီးနောက်သမီးဖြစ်သူထံဝန်ခံကလေးနဲ့အနှံခဲ့ကဖခင်ဖြစ်သူကိုတော့မော်လမြိုင်ပြည်သူစင်ယုံကိုပို့ဆောင်ကူတာပေးနေတယ်လို့သိရပါဗျ။သမီးဖြစ်သူကိုနောက်နောက်ဒီလိုမျိုးမလုပ်ဖို့လုပ်မယ်ဆိုရင်ရာဇဝေကြောင့်အရာအေးအေးယူခံရမယ်ဆိုတာခံဝင်လက်မှတ်ရေးထိုးခိုင်းခဲ့ပြီးတဲ့နောက်ဖခင်ဖြစ်သူကိုစင်ယုံပို့ပေးလိုက်တာဖြစ်တယ်လို့မောင်ငန်ရက်ွက်အုပ်ချုပ်ရေးမှုဦးအောင်လင်းကပြောပါဗျ။ဖြစ်စဉ်အပေါ်အကူအညီတွေပြုလုပ်ပေးခဲ့တဲ့ဘိုးဘိုးဝင်းလူမှုကယ်ဆယ်ရေးကအတွင်းရေးမှူးဒေါက်တာရာဝင်းကအခုလိုပြောပါရစေ။ဆောက်လို့ရေးရုံရှိမှာပေါ့နော်။အဖိုးတရားလည်းဆုံးပြစ်ထားလို့အဲ့လိုမျိုးပြောတော့တို့ကသွားကြတယ်။တို့ကသွားကြတယ်။သွားလို့ကြောက်ဟိုလဲရောက်တော့အဖိုးကအဲ့နေဘူးထဲမှာပေါ့နော်။နေဘူးထဲမှာသူမျက်နှာယိုအုပ်ပြီးတော့သူနေနေရတာပေါ့နော်။အဲ့ဒါနဲ့တို့ကရွှေ့ပေးလိုက်တယ်သူ့ကိုရွှေ့ပေးပြီးတော့အဲ့ဆိုင်အဲ့ရှေ့တက်တဲ့ကဘီယာဆန်ရအကူကြီးတွေရောက်လာတယ်။ရောက်လာပြီးတော့တို့မတို့ပြောတယ်ပေါ့နော်။ညီမလေးတဲ့ဒီဖိုးအိုကမင်းရ6နာရီလောက်တဲ့28ရက်နေ့26ရက်နေ့6နာရီတည်းကပေါ့နော်လာပစ်သွားတယ်ပေါ့အဲလာပစ်သွားတာတော့မိတယ်ဘလူးပုံစံနဲ့ပစ်သွားလဲဆိုတော့လူနှစ်ယောက်ကောင်လေးနှစ်ယောက်လာပစ်သွားတယ်တဲ့အသက်ငယ်ငယ်နဲ့ပဲတဲ့
ตาพี่ว่าพี่รอเลยหนูเย็นตัวเลยบ่เนาะพี่รอบ่นานๆต้องหน่อยเราจะเข้าละเปลี่ยนจี้เลยเด้อแล้วเราไม่เปลี่ยวพี่รออะล่ะดีมะแน่เลยเด้ตะคาละเปลี่ยนจี้ดีเลยเด้ไอ้2หยกเด้อะล่ะกูรู้ชื่ออ่ะบ่เนาะดีคลีทิ้งเนี่ยอม่าก็ลั่นตุ้ยลูกบ่เนาะอะล่ะเนี่ยเมียตัวเราห่าล่ะลูกไอ้หลูเมียเมียรออะล่ะเนี่ยจม้าโหโพอู่เมียเด้บ่เนาะอโพอโพอะตับบลาชื่อไปเลยสู50จอชื่อไปบ่ไอ้หลูเมียพี่รออโพลาปิดว่าดาဘသူတွေလဲပေါ့เนาะအခုလာပြစ်သွားတယ်လို့ဘေးလူတွေကပြောကြတယ်ပေါ့เนาะအဲ့လိုမျိုးမေးတဲ့အချိန်မှာအဖိုးကငိုပြီးတော့သူ့ကိုလာပြစ်သွားတာတားနဲ့တူနေပါလို့ပြောတယ်အဲ့လိုမျိုးပြောတော့ကဲဒါဆိုရင်တားကဘသူလဲလို့မေးတော့သူကအဲ့လိုမျိုးငိုပြီးတော့သူမဖြေဘူးမဖြေတော့အဲ့တော့ချော့မော့ပြီးတော့သူ့ကိုအဲရေစပွန်ဆာတို့ဘာလို့အဲ့လိုမျိုးတိုက်ပြီးတော့ဖိုးပြပြမှရမယ်ကျမတို့ကဖိုးကိုကူညီတာပေါ့เนาะအဲ့လိုမျိုးပြောတဲ့အချိန်မှာသူကငိုနောက်တစ်ခေါက်ထပ်ငိုပြီးတော့သူ့တားနဲ့မေးကကြော်စင်းတယ်เออตู้ล่ะปิดว่าแล้วนอกเดียวก็บดุเลยลงมีแล้วตู้ตูดะโหพ้งหวยซูดะอภูก็มีเมียนยามมาเนาะตะมี้ผิดตัวเนี่ยอตูซียามใหญ่เยชวยเสดีน้ามาณีไทเนี่ยสุยิပြောจ่าราจอกดาวินชีตูริก็กุญญีมุริลุส่งไปเกราဖြစ်တယ်လို့သိရပါတယ်မော်လမြိုင်စင်းယုံတင်ထားတဲ့ဖခင်ကိုလူနာဆောင်နေတဲ့သမီးဖြစ်သူမတ်သိန်းနူဝါကတော့သူတို့အနေနဲ့ဖခင်ကိုစွန့်ပစ်ခဲ့တာမဟုတ်ဘူးလို့အခုလိုပြောပါရယ်ဟုတ်ရည်ဦးလည်းလုံးဝလည်းမစွန့်ပစ်ခဲ့ပါဘူးမနဲ့မိုးလင်းလာတာနဲ့ तू ကကတိဝိုင်ဓမ္မရဲ့ကြဓမ္မရဲ့တာအကြောင်းတိုက်ကိုသွားမယ်ဆိုပြီးတော့တက်စီခေါ်ခိုင်းတယ်ကျမတို့တွေကကိုသွားနိုင်လို့ရှိရင်ကွက်ကိုသွားတက်စီလုံးမတော့မငှားသေးနိုင်ပါဘူးသူကပြောလိုက်တယ်အဲ့ဒါနဲ့အိမ်ဝန်းကနေဖိန်သွန်းသွားပြီးတော့လမ်းလဲကောင်မှာအိတ်နေလိုက်တယ်အိတ်နေလိုက်တဲ့ခါကျညနေ6နာရီထိုးတဲ့ခါကျတော့မောင်လေးအငယ်ကောင်လေးနဲ့သူ့တငယ်ချင်းတဲ့ကိုအိမ်ထဲကိုဆွဲသွင်းခိုင်းတယ်ဆွဲသွင်းခိုင်းတဲ့ကမဝင်မှုငါဒီလမ်းမှာပဲအိတ်မယ်လို့ပြောတယ်ပြောတဲ့ခါကျတော့မရတော့ဘူးဆိုပြီးတော့အိမ်ရှင်ရဲ့ဘတ်ဂျီကိုအကူညီတောင်းပြီးတော့ဘတ်ဂျီကျမတို့တစ်ချက်လာအကူညီတောင်းအကူညီပေးပါဒီဘတ်ဒီအဖေကိုအိမ်ထဲထည့်ဖို့ရဲစခန်းကိုဖုံးဆက်လိုက်မယ်မဝင်လို့ရှိရင်ရဲစခန်းကိုဖုံးဆက်ရင်ဖုံးဆက်ငါလုံးဝမဝင်ပါဘူးဆိုပြီးတော့သူအပြစ်မှာနေနေတယ်အခုအဲ့ဒါတော့သူထွက်သွားပြီးတော့ကိုလိုင်းမော့ကိုလူကြီးတွေကိုသူပြောပြီးတော့သူ့ကိုတာသမီးတွေစွန့်လို့လိုက်ပါတယ်ဆိုတော့ပြောတာအဲ့တာသမီးတွေလည်းအရှက်ရတယ်မုတ်ပြင်းနဲ့မှာတခြားလူမှုအဖွဲ့အစည်းတွေရှိပေမဲ့စွန့်ပစ်လူအိုယုံတော့ဖွင့်လှစ်နိုင်ခြင်းမရှိသေးဘူးလို့သိရပါတယ်နောက်ထပ်တစ်ပုဒ်အနေနဲ့ဂါဇာကမ်းမြောင်မှာဒုံးကျည်များဖြင့်ပစ်ကတ်တိုက်ခိုက်ခဲ့မှုသည်ဆီးရီးယားနဲ့အီရန်တို့ကစေကိုင်းခဲ့ခြင်းဖြစ်ကြောင်းအစ္စရေးစစ်တပ်ကစွပ်စွဲပြောဆိုတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဂါဇာကမ်းမြောင်မှာရှိတဲ့ပါလက်စတိုင်းစစ်သွေးကြတွေကဒုံးကျည်တွေနဲ့ပစ်ကတ်တိုက်ခိုက်ခဲ့မှုဟာဆီးရီးယားနဲ့အီရန်တို့ကအမိန်ပေးညွှန်ကြားခဲ့တာကြောင့်ဖြစ်တယ်လို့အစ္စရေးစစ်တပ်ကတာဝန်ရှိသူတွေကဆွဆွဲပြောကြားခဲ့ပါတယ်။ဘလို့အကြောင်းနဲ့ပဲဖြစ်ဖြစ်ဘယ်နိုင်ငံပဲအဖွဲ့အစည်းကပဲဖြစ်ဖြစ်အစ္စရေးပိုင်နဲ့နယ်မြေကိုထိပါလာပါကပြင်းထန်စွာလက်တော့ပြန်သွားမှာဖြစ်တယ်လို့လည်းအစ္စရေးစစ်တပ်ကသတိပေးပြောဆိုခဲ့တာဖြစ်ပါတယ်။ဂါဇာကမ်းမြောင်မှာရှိတဲ့ပါလက်စတိုင်းစစ်သွေးကြောအုပ်စုတစ်ခုဖြစ်တဲ့ Islamic Jihad အဖွဲ့ဟာအောက်တိုဘာ26ရက်နေ့နောက်ပိုင်းကစတင်ပြီးအောက်တိုဘာ28ရက်နေ့အစောပိုင်းအထိအစ္စရေးဘက်ကိုဒုံးကျည်တွေနဲ့ဒရက်ဆက်ပစ်ခတ်ခဲ့တာဖြစ်ပါတယ်။အဲ့လိုပစ်ခတ်ခဲ့တဲ့ဒုံးကျည်အများစုကိုအစ္စရေးတို့ရဲ့အာယွန်ဒုံးဒုံးခွင်းစနစ်ကကြားဖြတ်ပစ်ချခဲ့ပေမယ့်ထိခိုက်ပျက်စီးမှုတွေလည်းဖြစ်ပွားခဲ့တာဖြစ်ပါတယ်။ဒုံးကျည်နဲ့ပြက်ခတ်တိုက်ခိုက်မှုကိုအစ္စရေးကလက်တော့ပြန်တဲ့အနေနဲ့ဂါဇာကမ်းမြောင်မှာရှိတဲ့စစ်သွေးကြွတွေရဲ့စခန်းတွေကိုလေကြောင်းကနေတိုက်ခိုက်မှုတွေပြန်လည်လှုပ်ဆောင်ခဲ့တာဖြစ်ပါတယ်။အောက်တိုဘာ28ရက်နေ့နေ့လယ်ပိုင်းမှာတော့အီဂျစ်အစိုးရကိုယ်စားလှယ်တွေရဲ့ဂျောင်းဝင်ဆေးဆက်ပေးမှုနဲ့ပါလက်စတိုင်းစစ်သွေးကြွတွေနဲ့အစ္စရေးတို့အပြစ်ခတ်ရစဲရေးသဘောတူခဲ့ကြတာဖြစ်ပါတယ်။အစ္စရေးကိုပါလက်စတိုင်းစစ်သွေးကြွတွေရဲ့ပြက်ခတ်တိုက်ခိုက်ခဲ့မှုဟာဆီးရီးယားအစိုးရနဲ့အီရန်တော်လှန်ရေးအစောင့်တက်ရဲ့နိုင်ငံရခြားစစ်စင်ရေးအဖွဲ့တို့ကအမိန့်ပေးခဲ့တာကြောင့်ဖြစ်တယ်ဆိုတာသိရှိထားပြီးဖြစ်တယ်လို့အစ္စရေးစစ်တပ်ရဲ့ပြောရေးဆိုခွင့်ရှိသူဒုတိယပုံမှုကြီးဂျိုနာသန်ကွန်ကီကတ်ကပြောခဲ့ပါတယ်။ဟာမတ်စ်အဖွဲ့ဟာဂါဇာကိုအဓိကထိန်းချုပ်ထားတာကြောင့်အခုပြစ်ခတ်တိုက်ခိုက်ခဲ့မှုတွေမှာလည်းတာဝန်ရှိတယ်လို့အစ္စရေးကမှတ်ယူကြောင်းသူကဆက်ပြောခဲ့ပြီးဆီးရီးယားနဲ့အီရန်တို့ကိုနယ်မြေသတ်မှတ်ထားခြင်းမရှိဘဲလက်တုံ့ပြန်မှုတွေပြုလုပ်သွားမယ်လို့ပြောခဲ့ပါတယ်။လာမောင်းများစွာကြာမြင့်ခဲ့ပြီဖြစ်တဲ့ဂါဇာနယ်စပ်တစ်လျှောက်ပါလက်စတိုင်းတွေရဲ့ဆန္ဒပြမှုတွေဟာအခုလပိုင်းတွေမှာပုံမှုပြင်းထန်လာခဲ့ပြီးအစ္စရေးဘက်ကလည်းစစ်အင်အားတိုးမြင့်မှုတွေပုံမှုလှုပ်ဆောင်လာခဲ့ကအပြန်အလှန်ပြစ်ခတ်မှုတွေလည်းမကြာခဏဖြစ်ပွားလာနေတာဖြစ်ပါတယ်။နိုင်ငံတကာအတိုင်းဝိုင်းကတော့စစ်ပွဲကြီးတွေပြန်လည်ဖြစ်ပွားလာမှာကိုစိုးရိမ်ပူပန်နေကြပြီးဆွေးနွေးညှိနှိုင်းအပြေရှာဖို့တိုက်တွန်းမှုတွေပြုလုပ်နေကြတာဖြစ်ပါတယ်။ဆက်လက်ပြီးဘိုလီးဗီးယားနိုင်ငံမှာအသက်138နှစ်အရွယ်အဘွားကိုကမ္ဘာအသက်ကြီးဆုံးပုဂ္ဂိုလ်ဖြစ်လာနိုင်ပွဲရှိတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဘိုလီးဗီးယားနိုင်ငံရဲ့အသက်ကြီးဆုံးအမျိုးသမီးဖြစ်သတ်မှတ်ခံထားရတဲ့အဘွားကိုဂျူလီယာဖရော့ဒရာကမ္ဘာအသက်ကြီးဆုံးပုဂ္ဂိုလ်ဖြစ်လာနိုင်ပွဲရှိနေတယ်လို့သိရပါဗျ။
အဖေါ်ဟိုဂျူလီယာဟာသူမရဲ့အသက်138နှစ်ပြည့်မွေးနေ့ကိုပြီးခဲ့တဲ့အော်တိုဝါ26ရက်နေ့ကမှကျင်းပထားတာလည်းဖြစ်ပါတယ်။မမဂျူလီယာလို့လူတွေပုံတီထားကြတဲ့သူမကိုဂျာပိုမျိုးလေးမှာ1900ပြည့်နဲ့အော်တိုဝါလ26ရက်နေ့ကမွေးဖွားခဲ့ပြီးလက်ရှိစကားပါမျိုးမှာဆွေမျိုးတွေနဲ့အတူနေထိုင်နေရလို့သိရပါတယ်။မွေးနေ့ပွဲကိုစကားပါမျိုးတော်ခမ်းမမှာစီစီကားကားကျင်းပခဲ့ပြီးမျိုးတော်ခမ်းမအရာရှိတွေကတီဝိုင်နဲ့အတူမွေးနေ့ဆုတောင်းသချင်းကိုတည်ဆူကြကအဲ့ဒီနောက်အဖေါ်ဟိုကဖျောင်းနိုင်မှုပြီးမွေးနေ့ကိတ်ခွဲခဲ့ပါတယ်။အဲ့မှာမြို့ရုံဝန်ကိုစားတက်ရောက်လာသူကအဖွားဂျူလီယာကိုအသက်138နှစ်ပြည့်အသီးမှတ်ပြုလက်မှတ်ပေးရခဲ့ပါတယ်။ဒါ့အပြင်၎င်းကမမဂျူလီယာကိုအသက်အကြီးဆုံးလူသားအဖြစ်ဂင်းနစ်မတ်တန်းစာအုပ်မှာတရားဝင်ဖော်ပြခံရအောင်အဖွားအိုရဲ့မိသားစုနဲ့ကြိုးပမ်းနေရလို့ဆိုပါတယ်။အဖွားအိုဟာခေါင်းစည်းပဝါဆောင်းဆွေတာနဲ့အုတ်ထုတ်တို့လက်ဆောင်ရခဲ့ပြီးလက်ဆောင်နှကတ်တစ်စုံကိုလည်းဘေးလူအကွင်ကြီးနဲ့ကောက်ဝတ်ခဲ့သေးရလို့သိရပါတယ်။ဒါပြင်မွေးနေ့ပွဲကိုတက်ရောက်လာတဲ့ဧည့်သည်တွေကရိုးရဒလိအနီနဲ့အဖွားဂျူလီယာရဲ့ဆွေတာပေါ်မှာပတ်စံတွေချိတ်ပေးခဲ့ကြပြီးသူမကလည်းမွေးနေ့ပွဲရောက်လာသူအလုံးကိုလက်ခုပ်တီးပြီးအားပေးခဲ့ပါတယ်။နောက်ပိုင်းသူမဟာထိုင်ရာကထပြီးဘေးလူတွေနဲ့တောင်တွဲကခဲ့ပါတယ်။ဆက်လက်ပြီးမြန်မာယူစကူအမျိုးသမီးအသင်းအကောင်းဆုံးအုပ်စုဒုတိယအသင်းဖြစ်အာချယူစကူအမျိုးသမီးဘောလုံးပြိုင်ပွဲချေစစ်ပွဲဒုတိယအဆင့်ကိုတက်ရောက်နိုင်ခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အာချယူစကူအမျိုးသမီးအသင်းချန်ပီယံရှစ်ရှေ့စပွဲပထမဆင့်အုပ်စု F ရဲ့နောက်ဆုံးပွဲစဉ်ဖြစ်နိုဝင်ဘာ28ရက်နေ့ကမြန်မာအသင်းနဲ့အီရန်အသင်းတို့ရှင်ပြိုင်ကစားရမှာမြန်မာကအီရန်ကိုတကောကုန်းမရှိနဲ့အနိုင်ရရှိခဲ့ပြီးအုပ်စုဒုတိယဖြစ်တာကျင်းပခဲ့ရပါတယ်။ဒီပွဲဟာမြန်မာအသင်းပထမဆင့်ရှေ့စပွဲအောင်မြင်ဖို့အတွက်မဖြစ်မနေကိုပြတ်အနိုင်ရဖို့အရေးပါတဲ့ပွဲစဉ်ဖြစ်တာကြောင့်အသင်းရဲ့အဓိကကစားသမားတွေဖြစ်တဲ့နှင်းမြတစင်မေဖူးကိုစမ်းသတ်တော်နွယ်နီဝင်းမြန်နိုးခင်တို့နဲ့ပွဲထွက်လာခဲ့ပါတယ်။ပွဲစကရေကမြန်မာအသင်းကမြန်နိုးခင်စန်းတော်နယ်နီဝင်းတို့ရဲ့တိုက်စစ်ဆင်မှုတွေကတဆင့်အီရန်အသင်းဘက်ကိုထိုးပေါက်ကစားခဲ့ပြီးအီရန်အသင်းကတသင်းလုံးလိုလိုခံစစ်အနေထားနဲ့သာကစားခဲ့ပါတယ်။ပွဲကစားချိန်မိနစ်30နောက်ပိုင်းမှာအီရန်အသင်းကကစားကွက်မိလာပြီးတံပြန်တိုက်စစ်နဲ့မြန်မာအသင်းရဲ့နောက်ခံလူတွေကိုရှင်းချောင်းနိုင်ခဲ့တယ်လို့အပိုင်ကိုကန်သွင်းခွင့်ရရှိခဲ့ပေမဲ့မြန်မာအသင်းရဲ့ကိုယ်သမားကကာကွယ်နိုင်ခဲ့ပါတယ်။နောက်ပိုင်းမှာနှစ်သင်းစလုံးကိုကန်သွင်းခွင့်တွေရရှိခဲ့ပေမဲ့ဂိုးဖြစ်မပြောင်းလဲနိုင်တာကြောင့်ဂိုးမရှိသေးရလန့်နဲ့ပထမပိုင်းပြီးဆုံးခဲ့ပါတယ်။ဒုတိယပိုင်းပြန်လည်စတင်ချိန်မှာအီရန်အသင်းကမြန်မာအသင်းဘက်ကိုတိုက်စစ်ဆင်ကစားခဲ့တာကြောင့်မြန်မာအသင်းနောက်တန်းတွေကိုလှုပ်ရှုပ်စေခဲ့ပါတယ်။ပွဲကစားချိန်62မိနစ်မှာတော့အီရန်တိုက်စစ်မှုကိုမြန်မာနောက်ခံလူတွေပင်နယ်ဒီဧရိယာထဲမှာဖျက်ထုတ်ပုံကျမ်းခဲ့တဲ့အတွက်အီရန်အသင်းကပင်နယ်ဒီပြစ်ဒဏ်ပေါ်ရရှိခဲ့ပြီးအီရန်တိုက်စစ်မှုကအပိုင်ကန်သွင်းခဲ့ပေမဲ့ဂိုးတိုင်ထိပြီးထွက်သွားခဲ့ကအီရန်အသင်းဥဆောင်ကိုရရှိမဲ့အခွင့်အရေးလွှဲချော်ခဲ့ရပါတယ်။နောက်ပိုင်းမှာတော့မြန်မာအသင်းကတံပြန်တိုက်စစ်ကနေတဆင့်အီရန်အသင်းဘက်ကိုထိုးပေါက်ကစားခဲ့ပြီးပွဲကစားချိန်65မိနစ်မှာနှင်းမြတစ်စင်ကမြန်မာအသင်းတွေဥဆောင်ကိုတွင်းယူပေးခဲ့ပါတယ်။အဲဒီနောက်မြန်မာအသင်းကဂိုးတွေထပ်မံရင်တွင်းယူနိုင်ဖို့တိုက်စစ်ဆင်ကစားခဲ့ပေမဲ့တိုက်စစ်မှုတွေရဲ့အဆုံးသတ်ပိုင်းမှာအားနည်းခဲ့တာကြောင့်ဂိုးထပ်မံတွင်းယူနိုင်ခဲ့ခြင်းမရှိဘဲပွဲပြီးမှမြန်မာအသင်းကအီရန်အသင်းကိုတကောကိုမရှိနဲ့သာနိုင်ရရှိခဲ့ပါတယ်။2019 AFC Women Championship ပထမချစ်စပွဲအုပ်စု F ရဲ့ပွဲစဉ်တွေအားလုံးကစားပြီးချိန်မှာမြန်မာအီရန်လာဟိုအသင်းတို့ဟာနှစ်ပွဲကစားတစ်ပွဲနိုင်တစ်ပွဲရှုံးနိုင်ခဲ့ကြပြီးရမှတ်3မှတ်စီရရှိကဂိုးခွာကြချက်ရမြန်မာအသင်းကအုပ်စုဒုတိယအဖြစ်သာကျင်းပခဲ့ရပါတယ်။အုပ်စုအမအီရန်မြန်မာလာဟိုအသင်းတို့ဟာရမှတ်3မှတ်စီရရှိပေမဲ့ဂိုးကွာကြကြတဲ့အုပ်စုပထမနေရာကိုအီရန်အုပ်စုဒုတိယနေရာကိုမြန်မာစင်သုံးနေရာမှာလာဟိုအသင်းတို့အသီးသီးရပ်တည်ခဲ့ကအီရန်အသင်းကတိုက်ရိုက်ချေစစ်ပွဲအောင်မြင်ခဲ့ပါတယ်။2020ခုနှစ်မှာကျင်းပမဲ့အာရှအမျိုးသမီးယူ19ပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခွင့်ရရည်အတွက်ရှင်ပြိုင်နေတဲ့ချေစစ်ပွဲပထမအဆင့်မှာအုပ်စု6စုပါဝင်ပြီးအုပ်စုပထမအသင်း6သင်းနဲ့အကောင်းဆုံးဒုတိယနေရာမှာအသင်း2သင်းတို့ရွှေစစ်ပွဲဒုတိယအဆင့်ကိုတက်ရောက်နိုင်မှာဖြစ်ပြီးမြန်မာလေယူစင်ယူ19အမျိုးသမီးအသင်းဟာအာရှယူ19အမျိုးသမီးဘောလုံးပြိုင်ပွဲရွှေစစ်ပွဲဒုတိယအဆင့်တို့အကောင်းဆုံးအုပ်စုဒုတိယအသင်း2သင်းဖြစ်တက်ရောက်သွားခဲ့ကြောင်းလည်းသိရပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ဟာဇက်မပါဝင်တဲ့ချယ်ဆီဂိုးပြတ်အနိုင်ရပြီးအာဆင်နယ်နိုင်ပွဲရပ်တန့်ခဲ့ပြီးမန်ယူနိုင်ပွဲပြန်ရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ချယ်ဆီကကျယ်ပွင့်ဟာဇက်မပါဝင်တဲ့ဘန်လီကိုအဝေးကွင်းမှာ၄ဂိုးဂိုးမရှိနဲ့နိုင်ခဲ့ပါတယ်။ဝီလျံကဟာဇက်ရဲ့ကွက်လက်ကိုအကောင်းဆုံးဖြည့်ရှင်းပေးခဲ့ပြီးခြေစွမ်းပြဂိုးသွင်းယူခဲ့ပါတယ်။ဝီလျံကဟာဇက်ကွက်လက်ကိုအကောင်းဆုံးဖြည့်ရှင်းခဲ့ပြီးခြေစွမ်းပြဂိုးသွင်းခဲ့ပါတယ်။မူရတာရဲ့ကစားပုံကိုလည်းချီးကျူးရမှာဖြစ်ပြီးအရင်ပွဲတွေကထက်ထက်မြက်တဲ့ခြေစွမ်းကိုပြသခဲ့ပါတယ်။အဖွင့်ဂိုးကိုလည်းမူရတာကသွင်းယူပေးခဲ့ပြီး
ဒုတိယပိုင်းမှာဘတ်ကလေးဝီလီယံလော့တက်ရှီတို့ကဂိုးတွေထပ်သွင်းခဲ့ပါတယ်။ Chelsea က10ပွဲဆက်ရှုံးပွဲမရှိခဲ့ပေမဲ့ Arsenal က9ပွဲဆက်မှတ်တမ်းရပ်တန့်သွားပါတယ်။ Penalty 2ဂိုးရပြီး Pele က Arsenal ကို2ဂိုးစီတည်ရေကစားခဲ့တာပါပဲ။ Arsenal အတွက်ဂိုးတွေကို Xhaka နဲ့ Aubameyang တို့ကသွင်းယူပေးခဲ့ပါတယ်။ United ကအင်ကွင်းမှာ9ပွဲပြန်ရခဲ့ပါတယ်။ Everton က United ကိုဒုက္ခပေးနိုင်ပေမဲ့ United ရဲ့အောင်ပွဲကိုမတားဆီးနိုင်ခဲ့ပါဘူး။ Lukaku ပွဲထွက်စင်းမှာမပါခဲ့လို့ United ရဲ့တိုက်စစ်အခင်းကျင်းအသစ်ကိုမြင်တွေ့ခဲ့ရပြီးပေါ်ပါကဥဆောင်ကိုသွင်းယူပေးခဲ့ပါတယ်။ဒုတိယပိုင်းဆက်မှာမာစီယယ်ကဒုတိယကိုသွင်းခဲ့ပြီးဆက်လက်ဖိကစားခဲ့ပေမဲ့ဂိုးထပ်မရခဲ့ပါဘူး။ Everton အတွက်ရှီပါဂိုးတကူကိုစီကယ်ဆန်ကပင်နယ်တီကနေသွင်းယူခဲ့လို့2ဂိုးတကူနဲ့သာအနိုင်ရခဲ့တာဖြစ်ပါတယ်။ Eleven ရုပ်တဲ့မနက်ပိုင်းသတင်းတွေကိုတိုက်ရိုက်ထုတ်လင်းတင်ဆက်ပေးခဲ့တာပါ။ကြီးကျူနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါရခင်ဗျာ။တာယာတော့နေ့ရက်လေးတွေကိုပိုင်ဆိုင်နိုင်ကြပါစေ။